ရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအားလုံးကိုရန်ကုန်မြင်းကျဲအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ရန်ကုန်မြင်းကျဲအစီအစဉ်ကနေပြီးတော့ Malaysia Healthcare Representative Office ဖွင့်လှစ်ခြင်းအခမ်းအနားကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာကျမ်းမာခြင်းကတော့လက်တစ်ပါးတစ်ခုပဲဖြစ်ပါတယ်ကျမ်းမာမှသာအောင်မြင်ပျော်ရွှင်တဲ့မိသားစုဘဝတွေကိုဖန်တီးနိုင်မှာဖြစ်ပါတယ်ခင်ဗျာကျမ်းမာခြင်းအတွက်ပြည်တွင်းကကျမ်းမာရေးဝန်ဆောင်မှုတွေအပြင်နိုင်ငံတကာကပေးနေတဲ့ service တွေကိုသိရှိစေနိုင်မှုအတွက်ဒီနေ့ရန်ကုန်မြင်းကျဲအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာ Malaysia Healthcare Representative Office Grand Launching ကိုတော့ရုံးတည်ရှိတဲ့အမှတ်၈ညင်ကြီးတန်းယူဇနာတာဝါရှိကုန်းတိုင်းမှာကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားကိုတော့ Ambassador Extraordinary and Plenipotentiary of Malaysia to Myanmar His Excellency Mr. Mohamed Abdurrahman နဲ့အတူတာဝန်ရှိလူကြီးမင်းများဖိတ်ကြားထားသောဧည့်သည်တော်များတက်ရောက်ခဲ့ပါတယ်။အခမ်းအနားစတင်ဖွင့်လှစ်ချိန်မှာတော့ MHTC ရဲ့ Regional Director Mr. Vincent Gu မှအဖွင့်အမှာစကားပြောကြားပေးခဲ့ပါတယ်။ Malaysia Healthcare Representative Office ဟာဆိုရင်တော့မလေးရှားနိုင်ငံမှာကျန်းမာရေးကုသမှုခံယူမဲ့လူနာများအတွက်အကောင်းဆုံးဝန်ဆောင်မှုတွေကိုမလေးရှားကျန်းမာရေးဝန်ကြီးဌာနရဲ့လမ်းညွှန်မှုအတိုင်းဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။ကုသမဲ့လူနာများအနေနဲ့အဆင့်တန်းမြင့်မားမှုတက်တာတဲ့ဆေးဝါးဆိုင်ရာကုသမှုများကိုဝန်ဆောင်မှုပေးသွားမှာဖြစ်ပါတယ်။ပေးရသွားမယ်ဝန်ဆောင်မှုတွေအကြောင်းကိုတော့ခုလိုပဲမေးမြန်းခဲ့ပါတယ်ခင်ဗျာ။ In fact, MSTC actually started his promotions back in 2012 in Myanmar. The intentions of Malaysia Healthcare is basically to promote Malaysia Healthcare, right, for the Burmese people. Now, through our research and also our understanding, many of the Burmese people actually travel to either Singapore or Thailand for treatment. Now, Malaysia has so much to offer, to the Burmese. And just to share, Malaysia healthcare system is well governed by the government or the Ministry of Health of Malaysia. Now, MHTC is actually an agency set up under the Ministry of Health to promote medical tourism. Now, it is a very strong message that we send out that we want to give assurance, in terms of quality, accessibility, and affordability to our patients. Simply because you have the backing of the government, there is no such setup, similarly like other countries. Myanmar, Singapore is promoting by individual hospital, but whereas Malaysia we have a government agency that promotes our private hospital. This is the assurance that we want to give to our Burmese friends, basically. Yeah. Malaysia, we have many services that's available, right? Malaysia is very famous in terms of IVF. Yeah. We have the success rate of almost 70%. Okay, as compared to US, right? We have NGS, the next generation sequencing, where we can actually increase further the percentage of pregnancy rate, success of pregnancy rate. Now, and also donor programs, freezings program, which are actually available in Malaysia. We have also one of the pioneer center who are actually provide only heart treatment. For example, the National Heart Institute. We are the best in Asia, right? We are the number one to perform heart transplant in Asia. There are many breakthroughs actually done by this institute. Beside this, we have also neurosurgery, neuroscience. We have cancer treatment, which are easily available, and the cost is very effective. It's very, I would say, patients can save a lot of money. Now, the reason why that you have a lot of savings is because Malaysia only practice single tier pricing. What does it mean?
it is basically that foreign patients or a Burmese patients, right, travel to Malaysia, they pay the same price as a Malaysians. We do not charge foreign patients differently. We charge the same price. Yeah, and the fees are actually governed by our government. That is why that our fees is very competitive, as compared to other regions. Right. As I mentioned earlier, right. Beside cost, right, the services that we want to offer, that is why we have our office here in Myanmar, so to ensure that we provide end-to-end service to our Burmese friends, patients who would like to consider, to travel to Malaysia for treatment, beside going to Singapore and Thailand, right? Why don't you consider Malaysia? You have easy accessibility. Now, waiting time is not an issue, right? We have the capacity to promote or to service our foreign patients. Now, with all these 3 points, we encourage our Burmese friends to come to Malaysia for treatment. In Malaysia, overall, we have more than 260 private hospital, right? And only the 68 private hospital, are under the membership of MHTC, right? So we have a very stringent criteria in terms of selecting the hospital to be promoted overseas. Out of these 68, we have 22 elite member hospital. These 22 elite hospital basically provide only the niche service, right? So, and they are accredited, either they are JCI or they are MSQH. And these both accreditations are actually recognized by ISQA, which is the international standards. So, in terms of safety, quality, price, accessibility, we have all in Malaysia. And of course, beside that, you have tourism as well, that comes into play. Yeah, so we welcome our friends from Myanmar, and we want to actually give them an options, to get a better service from our hospital. Jisu Timbade. အဲဒီနောက်မှာတော့ MHTC ရဲ့ National Manager ဒေါက်တာခင်မောင်သန်းမှကြိုးစိုးနှုတ်ခွန်းဆက်စကားနဲ့ MHTC ရဲ့ဆောင်ရွက်ချက်အသေးစိတ်ကိုရှင်းလင်းပြောကြားပေးခဲ့ပါတယ်။ဆက်လက်ပြီးခန္ဓာအစီအစဉ်ရ Professor ဒေါက်တာခင်မောင်ဝင်းမှ MHTC ရဲ့ကျန်းမာရေးဝန်ဆောင်မှုခရီးစဉ်အကြောင်းကိုအသေးစိတ်ရှင်းလင်းပြောကြားပေးခဲ့ပါတယ်။ပြည်သူများခင်ဗျာမြန်မာနိုင်ငံရန်ကုန်မြို့မှာဖွင့်လှစ်ထားရှိတဲ့ Malaysia Healthcare Representative Office ကနေပေးအပ်သွားမဲ့ဝန်ဆောင်မှုတွေကိုတော့ခုလိုပဲမြင်မြန်ခဲ့ပါတယ်ခင်ဗျာ Malaysia Health MHTC ဆိုတာ Malaysia Healthcare Travel Council ပေါ့နော်ဒီ council ကြီးကိုဒီ Malaysia နိုင်ငံကိုဒီကျန်းမာရေးပြုစုဆောင်ရှောက်မှုအခြေခံပြီးတော့လဲပတ်တဲ့လုပ်ငန်းကိုပေါ့နော်အဲ့ဒါကိုဖွံ့ဖြိုးအောင်ဆိုပြီးတော့ကျန်းမာရေးဝန်ကြီးဌာန Malaysia ကျန်းမာရေးဝန်ကြီးဌာနကနေ Malaysia မှာဖွဲ့စည်းပေးတဲ့အဖွဲ့အစည်းပဲဖြစ်ပါတယ်ဆိုဒီအဖွဲ့အစည်းကဒီ internationally ပေါ့ကမ္ဘာအနှံ့မှာသူတို့ကဒီကျန်းမာရေးဆောင်ရှောက်မှုလုပ်ငန်းကို promote လုပ်ဖို့တကူလုပ်နေခဲ့ရနေပြီးတော့မြန်မာနိုင်ငံမှာစပြီးတော့လုပ်ဖို့လိုတယ်ဆိုပြီးတော့သူတို့စတင်ပြီးတော့ဒီမှာလာ promote လုပ်တာတော့2012ခုနှစ်ပေါ့နော်ပြီးခဲ့တဲ့3နှစ်ကစပြီးတော့ဒီမှာလာပြီးတော့ပြပွဲတွေကျွန်တော်တို့ medical talk တွေလာပေးပါတယ်ရုံးခန်းကတော့ပြောမယ်ဆိုရင်တော့ပြီးခဲ့တဲ့တလလောက်ကနေစပြီးတော့ကျွန်တော်ဒီမှာရုံးနေရာယူပြီးတော့ဖွင့်ပါတယ်ပေါ့နော်ဒီနေ့ကတော့ official ကျွန်တော်ဖွင့်မဲပါခင်ဗျာကျွန်တော်တို့ကဘာလုပ်ပြီးလဲဆိုတော့မလေးရှားဒီကျန်းမာရေးဆောင်ရှောက်မှုနဲ့မြန်မာနိုင်ငံမှာရုံးခန်းလာဖွင့်တဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်ပြီးလဲဆိုတော့ end to end ကျွန်တော်တို့က connection ပေါ့နော်မြန်မာလူနာတွေကိုသူတို့ရဲ့ယောဂအခြေအနေကိုကျွန်တော်တို့ကကြည့်ပြီးတော့ဘာယောဂလဲဘယ်စိမ်းမှာသွားပြီးတော့ကုသနေဆိုတော့ကျွန်တော်ဟိုမှာဆက်သွယ်ပေးပါတယ်နောက်ပြီးတော့ဗီဇာကိစ္စကိုလွယ်ကူအောင်ဆောင်ရွက်ပေးပါတယ်နောက်ပြီးတော့ဒီလေမြန်လက်မှတ်တွေပါတွေခဲရင်းနဲ့ကျွန်တော်တို့စီစဉ်ပေးပါဆိုရင်လေမြန်လက်မှတ်တွေစီစဉ်ပေးပါတယ်နောက်ပြီးတော့ဟိုနိုင်ငံရောက်လို့ရှိရင်လည်းပဲမလေးရှားဒီကွာလာလမ်ပူပေါ့နော်ပီနန်ရွေးတယ်ဆိုလို့ရှိရင်ပီနန် international လေမြန်ကွင်းမှာကျွန်တော်တို့ဒီ MHTC ကနေပြီးတော့ထားတဲ့ကျွန်တော်တို့အခန့်ကျူစုကြီးကျွန်တော် launch ရှိပါတယ် MHTC ဒီဇိတ်ကြီးနဲ့ပဲကျွန်တော်ဒီဇိတ်နဲ့အတူတူပါပဲဆိုတော့အဲ့ဒီကနေပြီးတော့မှကျွန်တော်တို့ကဒီကျူတင်စီစဉ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့တိတ်အသေးအတန်လူနာတွေဆိုရင်တော့ ambulance နဲ့ပေါ့နော်ဒါပေမဲ့ ACC လူနာတွေတိတ်ပြီးတော့ယောဂမပြင်းထန်တဲ့ကျွန်တော် hospital van နေနဲ့အဲ့ဒီကနေကြိုပြီးတော့ဆေးရုံကိုတော့၎င်း
ကျွန်တော်တို့ဒီ hotel ကိုတော့၎င်းပေါ့နော်ကျွန်တော်ပို့ပေးပါတယ်အဲ့ဒီအစီအစဉ်တွေအကုန်လုံးကျွန်တော်ဒီကနေအကုန်လုံးဆောင်ရွက်ပေးတာပါကျွန်တော်တို့မလေးရှားအစိုးရကပဲလုတ်ခန့်ထားတာပေါ့နော်ကျွန်တော်မလေးရှားအစိုးရစီကပဲအမှုထမ်းပြီးတော့အဲ့ဒီလာကပဲယူပါတယ်ဒီမှာကျွန်တော်တို့လူနာတွေစီကဘာမှမယူပါဘူးဘာအကျိုးကျေးဇူးရမလဲဆိုတော့မြန်မာနိုင်ငံသားတွေကိုကျွန်တော်ပြောချင်တာကတာတဲ့ဒီနှုံစံချင်းစံညွှန်းနေနေရလဲကျွန်တော်ဟိုတကယ်ကမ္ဘာအဆင့်မီပေါ့နော်ခင်မီပစ္စည်းတွေနဲ့ဆရာကြီးတွေကလည်းတကယ်ဟို well trained နေသူတို့ဒီ western ဒီ UK USA Australia စာပြီးပေါ့နော်သူတို့ကတကယ်ဒီထင်ရှားတဲ့ဒီဆေးရုံကြီးတွေစိတ်တက်ကူတွေမှာသူတို့ကဘွဲလူကြီးတွေအောင်မြင်ပြီးတော့မှသူတို့ကဒီမှာမလေးရှားမှာပြန်ပြီးမှုထမ်းနေတာဆိုတော့ဒီ quality health care ကိုလည်းပေးနိုင်တယ်အဲ့ဒါကြောင့်လည်းပဲကျွန်တော်တို့မလေးရှားနိုင်ငံမှာလာကူရင်အကြီးချင်းပြေးရတဲ့ကုသမှုရရှိမယ်ဆေးစစ်မယ်ဆိုလည်းတိကျတဲ့ယောဂတွေပဲကျွန်တော်ထုတ်ပေးနိုင်တယ်နောက်ဆုံးမပစ္စည်းတွေနဲ့ဒါပေမဲ့ကုန်ကျစရိတ်ကတဝက်ခုနပြောသလိုတဝက်မရှိတဲ့ကြောင့်လည်းလုပ်ပေးနိုင်ပါတယ်เนาะအဲ့ဒါလေးကိုကျွန်တော်မြန်မာနိုင်ငံသားတွေကိုသတင်းပေးချင်ပါတယ်ဟုတ်ကဲ့အဲ့နောက်မှာဆိုရင်တော့ keynote speech အဖြစ် His Excellency Mohammed Abdul Rahman မှပြောကြားပေးခဲ့ပါတယ်ပရိသတ်များခင်ဗျာအခမ်းအနားကိုတော့ကုသပေးခဲ့တဲ့ဆရာဝန်ကြီးများနဲ့လူနာများရဲ့စကားသံများနဲ့ပြီးမြောက်စေခဲ့ပါတယ်ခင်ဗျာ